မှန်တယ်လို့ထင်ရပေမဲ့ဆိုတဲ့အကောင်းဆုံးလေးဖြစ်ပါတယ်ဘုန်းကြီးတို့စကားပြောတဲ့နေရာမှာပဲဖြစ်ပါစေအလုပ်လုပ်တဲ့နေရာမှာပဲဖြစ်ပါစေကိုမိသားစုအတွက်ကိုပြောမယ်ကိုမိသားစုအတွက်ကိုကာကွယ်မယ်ကိုအတွက်ကာကွယ်မယ်ကိုအတွက်ပြောမယ်ပြပကတိုက်ခိုက်မှုတွေကိုပြန်ပြီးတော့ရင်ဆိုင်မယ်ဒါလောကတဘာဝအဲ့ဒီလောကတဘာဝထဲမှာတချို့အရာတွေကကိုမှန်တယ်လို့ထင်လိုက်ပေမဲ့မမှန်တာတွေတော့တွေ့ရတယ်ဥပမာအားဖြင့်ကိုသားသမီးနဲ့သူများသားသမီးရန်ဖြစ်တယ်ဖြစ်တဲ့အခါမှာကိုသားသမီးဘက်ပဲလိုက်တယ်မှန်တော့မိဘဆိုတာတော့ကိုသားသမီးဘက်ကိုလိုက်ရမှာပဲသို့တော့ယထာဘုဒ္ဓကြမြင်တတ်ခြင်းပြဿနာရဲ့အကြောင်းအရင်းအမြစ်ကိုတည်တည်ချာချာမြင်၍အမှန်တရားကိုလက်ခံခြင်းဆိုတဲ့အရာကတော့အရင်အရေးကြီးတယ်ဒါလူတိုင်းမှာမတွေ့ရတဲ့အရေးအသွေးတစ်ခုရှားပါတယ်အဲ့ဒီလိုကိုသားသမီးရဲ့အားနည်းချက်ကိုသားသမီးရဲ့အမှားဒီလိုမျိုးမြင်တတ်ပြီးတော့မှတမတ်ကြပြောတတ်တယ်တမတ်ကြဆုံးဖြတ်ပေးတတ်တယ်ဆိုလို့ရှိရင်တော့ဒါဒီလိုဟာပြဿနာကိုဖြေရှင်းနေတနည်းပဲရန်တွေ့ပြီးမှဖြေရှင်းတဲ့စကားဒီစကားပဲပညာရှိစွာနဲ့တည်ငြိမ်စွာဖြင့်ဣန္ဒြေယစွာဖြင့်ဖြေရှင်းလဲပြဿနာဖြေရှင်းတာပဲအဲ့တော့ဒီစကားကဒီစကားပဲသို့တော့ဗတ်လိုက်ပြီးတော့ပြောလိုက်တဲ့စကားစိတ်လိုက်မှန်ပါပြောလိုက်တဲ့စကားဗတ်လိုက်ပြီးလှုပ်လိုက်တဲ့လှုပ်ရက်စိတ်လက်မှန်ပါလှုပ်လိုက်တဲ့လှုပ်ရက်အဲ့ဒါတွေကနောက်ဆုံးမှာတော့ဒီဘဝမှာလည်းပဲလူအကြည်ညိုပြတ်ခြင်းဆိုတဲ့ရလက်ကိုရတယ်လို့တမလွန်မှာတော့သူဟာအပေဘေးကိုကြောက်ရောက်ဖို့ပဲရှိတယ်ဒီအမှန်တရားကြီးရှိနေတဲ့အတွက်ကြောင့်မလို့ကိုလုပ်တဲ့အလုပ်ပဲဖြစ်ဖြစ်ကိုပြောတဲ့အပြောပဲဖြစ်ဖြစ်ဆင်ခြင်ဖို့လိုတယ်မပြောခင်ဆင်ခြင်ရတယ်မလုပ်ခင်ဆင်ခြင်ရတယ်ဆင်ခြင်နိုင်ပါမှတော့ကြတာကိုလုပ်လိုက်တဲ့လူရက်တွေကိုပြောလိုက်တဲ့အပြောတွေကြောင့်တခါတလေကြာမှန်နေရင်တော့မှပဲနှုတ်ဆက်ပြီးနေလိုက်တာအကောင်းဆုံးတွေ့ရလိမ့်မယ်လောကမှာကလူတိုင်းကိုလိုသဘောထားရှိကြတာမဟုတ်ဘူးရန်ပြုတ်ကျင်တဲ့လူတွေအစကတည်းကရန်ပြုတ်ဖို့ရအတွက်ရည်ရွယ်ပြီးတော့ကိုရန်ပြုတ်တာဒီလိုအခါမျိုးကြတော့လို့ရှိရင်ကိုကဘလို့ပဲပြန်ဖြည့်ရှင်းကိုဖြည့်ရှင်းနေသူကကိုစကားကိုနင်းပြီးတော့ထပ်ပြီးတော့ရန်ချလိုက်ပဲဘာမှပြန်ပြီးတော့မတုံ့ပြန်ပဲနေလိုက်တာတုံ့ပြန်လိုက်ရင်တော့မှန်တယ်လို့ပဲကိုတိုက်ခိုက်တာကိုပြန်တိုက်ခိုက်မှာပဲပေါ့မှန်တယ်လို့ပဲဒါပေမဲ့သူ့ရဲ့တိုက်ခိုက်မှုနေပယ်တဲ့ကိုကပိုးပြီးတော့ဝင်သွားတယ်လို့ဖြစ်သွားတတ်တယ်အဲ့တော့တိုက်ခိုက်ခံရတယ်ဆိုတာကမတိမတာတိုက်ခိုက်ခံရတာဘုန်းကြီးတို့တွေလည်းတိုက်ခိုက်ခံရတာပဲဒါပေမဲ့ပြန်မတုံ့ပြန်ကြာလာလေပို့ပြီးသိလာလေပြန်မတုံ့ပြန်ဘူးစကားတစ်လုံးလောက်ပြန်ပြောလိုက်ချင်တယ်စလုံးလေးတစ်လုံးလောက်တော့ပြန်ရေးလိုက်ချင်တယ်ပြန်စဉ်းစားတယ်ရေးတာနဲ့မရေးတာပိုကောင်းတာပေါ့ပြန်ပြောတာနဲ့မပြောဘဲနေလိုက်တာပိုကောင်းတာပေါ့ကိုသွားတုံလုံးနေလို့ရှိရင်သူ့ရဲ့အကွက်ထဲဝင်သွားမှာပေါ့ဒါကိုသွားတွေးလိုက်တယ်ပိုပြီးမှားဖို့ပဲရှိတယ်အခြေအတင်တွေပြောရင်ပိုပြီးတော့မှားလာဖို့ပဲရှိတာဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့အေဂျင့်မှုကိုပုံရိပ်မပြတ်ချင်ဘူးကိုယ့်ရဲ့ဂုဏ်သိက္ခာကိုပုံရိပ်မပြတ်ချင်တဲ့အခါကျတော့ကိုမမားဖို့ပဲအရေးကြီးတယ်ကိုမမားတာသိကြပြီဆိုရင်ငြိမ်သာနေလိုက်ရတယ်မှန်တယ်လို့ထင်ရပေမဲ့ပြန်တုံ့ပြန်ရင်မှန်တယ်လို့ထင်ရပေမဲ့လို့နေရာတိုင်းမှာမမှန်ဘူးဆိုတာသွားတွေ့ရပြန်ပြောရင်မှန်တယ်လို့ထင်ရပေမဲ့နေရာတိုင်းမှာမမှန်ဘူးဆိုတာသွားတွေ့ရလိမ့်မယ်ဘာပေတံနဲ့တိုင်းမလဲဆိုတော့ကိုအေးချမ်းမှုနဲ့အဆုံးသတ်စေသလားပူလောင်မှုနဲ့အဆုံးသတ်စေသလားရန်ပိုပွားလာတာနဲ့အဆုံးသတ်စေသလားရန်ရက်သွားတာနဲ့အဆုံးသတ်စေသလားဆိုတဲ့ပေတံနဲ့ပဲတိုင်းပြီးအလုပ်လုပ်ပါပြောချင်တယ်ကဘာသူကဘာသာအပေါင်းကိုဘဝအတွက်အေးချမ်းမှုကိုမှန်ကန်တဲ့ယက်တည်မှုဘက်ကနေပဲအမှန်ကန်ဆုံးသောယက်တည်မှုနဲ့ပဲယက်တည်၍အန္တရာယ်ရှင်းနိုင်ပါစေပြဿနာဖြေရှင်းနိုင်ပါစေလို့ဆုတောင်းပေးပါလေအားလုံးအေးချမ်းပါစေ